ကျမတို့ရဲ့နိုင်ငံရဲ့အီရန်စုဒီမိုကရေစီအီရန်စုဆောင်ရည်လုပ်ငန်းမှာဖြစ်တယ်။ဒီလိုပဲမြို့ပြချင်ပါတယ်။ဒီတော့ကျမတို့ရဲ့နိုင်ငံကလည်းအီရန်စုဒီမိုကရေစီအီရန်စုဆောင်ရည်လုပ်ငန်းမှာဖြစ်တယ်။ဒီလိုပဲမြို့ပြချင်ပါတယ်။ဒီတော့ကျမတို့ရဲ့နိုင်ငံကလည်းအီရန်စုဒီမိုကရေစီအီရန်စုဆောင်ရည်လုပ်ငန်းမှာဖြစ်တယ်။ဒီလိုပဲမြို့ပြချင်ပါတယ်။ဒီတော့ကျမတို့ရဲ့နိုင်ငံ